Okay, who CHAGE optionတွေကိုကြည့်ကြည့်မယ် have ကြိုက်လိုက်ရင်ဒါဆိုရင်တွေ့လာပြီဖြစ်ပါတယ် E ဆို expire date ကိုပြောတာပါကျွန်တော်ခုနကစမ်းသုံးပြပါတယ်ကျွန်တော် minimax တွေကလည်းဒီမှာပြင်လို့ရပါတယ်ဒါပေမဲ့ဟို default အနေနဲ့ဟို file မှာပြင်လို့လည်းရပါတယ်ဒါပေမဲ့ default ပထမဦးဆုံး default အနေနဲ့user account တွေရေးထားပြီးမှကျွန်တော်တို့နောက်တစ်ခါအဲ့ဒီ configuration file မှာကျွန်တော်တို့နောက်တစ်ခါသွားပြင်မယ်ဆိုရင်တော့ပထမ user ကတော့ပထမ configuration နဲ့ပဲနောက်အသစ်ထည့်ရေးတဲ့ user ပုံမှာဒါလည်းတက်ရောက်မှာဖြစ်ပါတယ်ဒါကိုလည်းသတိထားစီလိုပါတယ်နောက်တစ်ခုကတော့ user မှုတွေ user modify လုပ်တဲ့နေရာမှာကျွန်တော်တို့ log ချတဲ့နည်းကိုပြပြီးပြီဒါပေမဲ့ log ချမှာတရက်ပဲချချင်တယ်ဆိုဘယ်လိုလုပ်မလဲ modi user modify have ဆိုရင်ဒီမှာ E option ပါလာပြန်သေးတယ် expire date ပဲဒီမှာတော့ E အသေးပေါ့နော်အဲ့ဒါဆိုရင်ကျွန်တော် user တွေကိုကြည့်မယ်ဒီဟာဒီကျွန်တော်9ရောက်လောက်ကြည့်မယ် etc password ASSWD ဟော password ကြည့်မယ် user ဆိုကိုကျွန်တော် log ချမယ်နော် log ချမယ်ဆိုတော့ user modi user modify log ချပြီးကျွန်တော် EU1 နော် EU1 ပြီးတော့ ဆိုပြီးကျွန်တော်ရိုက်လိုက်မယ်နော်ဒါဆိုရင်ကျွန်တော် CHAG chain h l နဲ့ကျွန်တော် ZAW ဆိုကျွန်တော်ပြန်ကြည့်မယ်ဆိုရင်ဒါဆိုရင်sorry password expire account expire နော် October 2nd let's password change okay ဟုတ်ပြီဒါဆိုရင်ဒီနည်းလမ်းနဲ့ချိန်လို့ရပါတယ်နော်ခုနက CHAGE change h d d ဆိုတော့ကျွန်တော်0ပြီးတော့ ZAW ဆိုလို့ကျွန်တော်ရှိုက်လိုက်လို့ရှိရင်ဆိုတွေကိုနောက်တစ်ခါ login ဝင်တဲ့အချိန်မှာ password ချိန်ကိုချိန်ပြရပါမယ်okay နော်အဲ့တော့ဆိုတော့ home ပြောင်းနေတယ် home ပြောင်းနေတော့ home ဖြတ်လိုက်မယ်နော်အခုသင်ခန်းလာတော့ဒီလောက်ပါပဲuser account နဲ့ပတ်သက်တဲ့ video တွေအနည်းငယ်တော့များသွားမယ်အဲ့တော့မိထပ်ပြီးတော့လေ့ကျင့်ကြစီလိုပါတယ်နောက်ခန်းကြရင်တော့ကျွန်တော်file controlling access to file နဲ့ Linux file system permission တွေကိုသင်ပါမယ်ကျေးဇူးတင်ပါတယ်ဗျာ